ော်ဆက်သွားအောင်ခရီးထွက်တာဆက်သွားအောင်ဆိုတော့အခုဒီမှာအော်တိုအနေနဲ့ကတော့သူက template ထဲမှာလုပ်ပြီးသားပါပြီးသားအဲကဲလို့တခါတည်းဒီလိုဗျောင်းကြီးပေါ်လာရင်တော့လုံးဝ grade တွေကိုအစနဲ့စချမယ်ဆို modeling နေရာနေပြီး create grade နဲ့သွားလိုက်ပေါ့အကဲခုနကတော့လိုမျိုးရှိတယ်ဆိုလို့ရှင်တော့ကျွန်တော်တို့ create grade လုပ်တယ်ဆိုလို့ရှင်တော့ create ကိုရွေးပေးမယ်အခုကျွန်တော်တို့က modify လုပ်မယ်ဆိုလို့ရှင်တော့ဒီကောင် double click နေလို့ဝင်နော်ဒီကောင် double click နေရုံပဲဒါပေမဲ့တခါတည်းကျရင်တချို့လူတွေ double click နေလို့မရအောင်ဘာလို့မနှိပ်လို့မရအောင်လို့ဆိုရင်ကျွန်တော်တက်ကလာမှာ selection switch တွေရှိတယ်အဲ့တော့ဒီလိုမျိုးဒီအောက်မှာကျွန်တော်တို့ဒီ grid ပေါ့အခုဒီမှာဆိုလို့ရှိရင် select grid ဆိုတဲ့ကောင်ဒီကောင်ပျောက်နေတဲ့အချိန်မှာ तू ကဘာပဲရွေးတော့ဆိုလို့ရှိရင် double click select မှတ်လို့ကျွန်တော်မရအောင် double click နှိပ်လို့ရှိရင်ဟောဒီ box ကြီးပဲပေါ်လာလိမ့်မယ်ကျွန်တော် select မှတ်လို့ရှိရင်ဟောဒီ box ကြီးပဲပေါ်လာလိမ့်မယ်နော်အဲ့တော့ဒီကောင်ကိုကျွန်တော်တို့ဘာလို့ဆိုရင် on meter လို့ပဲလိုလိမ့်မယ်ဒါမှကျွန်တော်တို့ grid dialog box တခါလေးတက်လာလိမ့်မယ်အဲ့တော့ဒီမှာကျွန်တော်တို့ coordinate တွေရွေးတာပေါ့โอเคဆိုတော့အခုကျွန်တော်တို့ဒီထားမယ်ဟာ x အတိုင်းကို grade 6 ဘက်19 8အဲ့တော့ဒီမှာကျွန်တော်အဲ့ပီလက်မနဲ့ကျွန်တော်ပြောလို့မီလီမီတာဆိုလို့ရှိရင်တော့ပြဿနာမရှိဘူးမလျှော့ဘူးเนาะအဲ့တော့ဆိုကြပါသူကျွန်တော်တို့က fraction နဲ့ရေးမယ်ဆိုလို့ရှင်ခုနလက်မနဲ့5x 7 5x 8 inches ပေါ့ဗျာကျွန်တော်တို့ကရေးတဲ့အခါကျတော့ဒီလိုရေးတာဟောအဲ့တော့ decimal နဲ့ရေးမယ်ဆိုလို့ရှင်ကျွန်တော်တို့ဘယ်လိုရေးမလို့ဆိုလို့ရှင်ဒီလိုအခြေအနေမျိုးတွေဆိုလို့ရှင်ဒါကျွန်တော် fraction နဲ့ inches နဲ့သွားမယ်ကျွန်တော် AutoCAD မှာဆိုလဲပါပါတယ် fraction နဲ့ inches သွားမယ် decimal inches ဆိုလို့ရှင်တော့နော် 7.5တော့ဒါကကျတော့ inches ကိုပဲကျွန်တော်တို့တော့ခုနလက်မခွဲကိုကျွန်တော်ပါဆိုရင် decimal inches နဲ့ဒီလိုရေးမယ်ဆိုရင် 7.5 နဲ့သွားမှာပေါ့အဲ့တော့နောက်တစ်ခုကကျတော့ p လက်မနဲ့ရေးတဲ့ကောင် p လက်မနဲ့ရေးတဲ့ကောင်ကကျတော့သူကတော့ခုန p နဲ့ဘယ်ရောက်လို့5လက်မဒီကောင်တွေကကျတော့ဘာတွေနဲ့ရေးလို့ဆိုရင် inches နဲ့ပဲရေးတယ်ဥမာဆိုကြပါဆိုဟို24နှစ်ပေဆိုရင်ကျွန်တော်တို့ကဟိုဒီမှာကြာလို့ရှိရင် decimal inches မှာဟွာမှာဆိုလို့ရှိရင်နှစ်ပေခွဲဆိုလို့ရှိရင်ကျွန်တော်တို့ဘာနဲ့ရေးမလို့ဆိုလို့ရှိရင်ဒီမှာဆိုရင် 2 နှစ်ပေပြီးလို့ရှိရင် 1 and half inches ဆိုပြီးဒီလိုရေးမယ်ဒီမှာကြာတော့ 7.5 เนาะ 7.5 ပေါ့အဲ့တော့ဒီမှာကြာတော့ဘာနဲ့ရေးလို့ဆိုလို့ရှိရင်ပေလက်မမှာတော့ဥမာနှစ်ပေ6ဆိုလို့ရှိရင်เนาะနှစ်ပေနဲ့6လက်မပေါ့ကျွန်တော်ဒီလိုမျိုးရေးမယ်အဲ့တော့နောက်တစ်ခုကကြတော့တခါတလေကြလို့ရှိရင် decimal feet ဆိုပြီးလာတယ်။နော် decimal feet and inches တင်မဟုတ်ဘဲနဲ့ decimal inches ဆိုလို့ရှိရင်တော့အခုဒီမှာနော် 7.5 feet ပေါ့။ဒါမှမဟုတ်လို့ရှိရင်ခုနပေ -6 ပေါ့။နော်ဒီလိုမျိုး decimal inches နဲ့လည်းရေးတယ်။အဲ့တော့ဘယ်လိုပဲရေးကျွန်တော်တို့ကရေးတဲ့အခါကြလို့ရှိရင်လက်မကြည့်တဲ့အခါကျခုနကတော့ဒီမှာဆိုရင်ကျွန်တော် 19 ဘီနဲ့ 8 လက်မလို့ပြောတယ်19ဘီနဲ့ 8 လက်မဆိုလို့ရှိရင်ကျွန်တော်ခုနကဘာပဲရေးတော့ဆိုရင် P တွေလက်မကျွန်တော်ဘာမလဲ 19-8 ဆိုပြီးတော့ဒီလိုရေးတယ်နော်ဒါဆိုရင်သူ့ဟာသူ auto default အနေနဲ့19ဘီ8လက်မဒီလိုမျိုးပြောင်းပြီးွားမှာ auto ပြောင်းပြီးွားမှာနော်နောက်တစ်ခုက0နော်တော့43ဘီ2လက်မနော် 43-2 ဆိုပြီးပြတယ်နောက်0 snappy connect 7 တော့ဒီကောင်ကြာလို့ရှင်ခုနလက်မခွဲခုနလက်မခွဲဆိုလို့ရှင် 7.5 နဲ့ရေးမယ် 24 ကျွန်တော်ကဒီမှာလက်မဆိုလို့ရှိရင်တော့ဘာမှထည့်ကြရမလို့ပီဆိုလို့ရှိရင်တော့ကျွန်တော်ဒီကောင်လေးကိုထည့်ပြင်မယ်เนาะအဲ့တော့ tab ကုန်လိုက်တာနဲ့သူက auto 12ပီနဲ့ခုနလက်မခွဲ24ပီ44ပီကျွန်တော် speed ကြီးချတာပဲเนาะဒါ review တို့ autocad တို့သုံးမှုတွေလူတွေဒါအလုပ်ထဲမှာဆိုရင်ဒီလိုပါပဲကျွန်တော်တို့တစ်ခွက်ကနေပြီးတော့ h style ကို numbering နဲ့သွားလို့ရှိရင်ဒီကောင်ကိုကျွန်တော် alphabetically နဲ့သွားမှာပေါ့เนาะကျွန်တော်ဒီကောင်လေးကိုအဲ့အတိုင်းကိုဒီတိုင်းပဲသွားလိုက်မယ်အ
ပေါ်သွားဖြစ်တဲ့ကြောင့်ကျွန်တော် plus တီထည့်ထားပြီးမယ်ပြီးရင် create လုပ်မှလား modify လုပ်မှလားဆိုတော့အခု create လုပ်လို့ရှိရင်တော့သူကနှစ်ထပ်ထပ်သွားမယ်အခုကျွန်တော်က modify လုပ်ပြီးမယ် yes ပေါ့အဲ့မှာကျွန်တော်နောက်ပြီးလို့ရှိရင်ဘာလုပ်မလို့လဲအမြဲတမ်းဟောဒီဒီ grid property ကိုကျွန်တော်ဒီမှာအခုကျွန်တော်မှတ်ထားလိုက်မယ်grid dash basic model 1ပြီးရင် save ဆိုပြီးတော့ save လုပ်ထားပြီးမယ်အဲ့တော့ define ကဘယ်ထဲမှာရောက်တာလို့ဆိုရင် modify attribute ထဲမှာကျွန်တော်တို့ grid 1 modify လေး define ကိုကျွန်တော်ဖွင့်ကြည့်လို့ရှိရင်ဘာလဲကြရအောင်ဆိုရင် notepad နဲ့ဖွင့်လို့ရမယ် notepad plus plus ဆိုတာဟိုနောက်တဲ့ software လေးတစ်ခုရှိတယ် programmer တွေတုံများသွားပြင်သုံးကြတာကျွန်တော်လည်းနည်းနည်းတော့သဘောကျပို့ပြီးသဘောကျတယ် notepad တက်စားလို့ရှိရင် notepad software နဲ့လည်းဖွင့်လို့ရတယ်မရအောင်မဟုတ်ဘူးဒါပေမဲ့သူကကြတော့ဟိုအတန်းလိုက်လေးတွေတိကျလေးပြပြပြဒီလိုမျိုးခုနကတော့ကျွန်တော်တို့ထည့်တဲ့ property တွေကိုပဲကျွန်တော်ခုနထည့်တဲ့ property တွေကိုပဲဒီကဒီထဲမှာလုပ်ပြတာအဲ့တော့ define တွေကိုကျွန်တော်တို့ကနောက်တခြားလူတွေကိုအခု project တခုကိုကျွန်တော်ကတကယ်တမ်းလူ10ယောက်လုပ်တယ်ဒါမှမဟုတ်ရှင်လူ9ယောက်လုပ်တယ်ဆိုလို့ရှိရင်ဒီတယောက်တည်းကတယောက်ချင်းစီကဒီလိုမျိုး grid တွေဖန်တီးနေလို့ရှိရင်တယောက်ယောက်ကများမှားသွားလို့ရှိရင်ဘယ်လိုလုပ်မလဲနော်ဒီမှာကျွန်တော်တို့ထုတ်လိုက်တဲ့ grid information ကတယောက်ယောက်ကများမှားသွားတယ်လက်မမှာ9လက်မကွဲမှာ9လက်မပဲသူထည့်လိုက်တယ်နော်လွဲတာဒီလေလွဲတာပဲဘလောက်ပဲတီးတယ်အမှမဖြစ်စီဖြစ်စီလွဲတာပဲ project မှာကျွန်တော်တို့ကဒီလိုတနေရာလွဲပြီဆိုတော့ channel နေရာကြီးပါအကုန်တောက်လျှောက်လိုက်လွဲမှာ structure လွဲပြီဆိုတော့ channel နေရာကြီးတောက်လျှောက်လိုက်လွဲမှာဖြစ်တဲ့တကြောင်ဒီအဲ့ဒီအပိုင်းတွေကိုကျွန်တော်တို့ကတေးချာလေးဂရုစိုက်ပြီးလုပ်ပေးမှာရမှာဆိုတော့အဲ့ဒီ grid information တွေဘာတွေကိုကျွန်တော်တို့ကခုနလိုမျိုး file တွေထွက်လာပြီဆိုလို့ရှိရင်မလုပ်ပြီးတော့ဆိုရင်ဒီ file တွေ email ပို့တာပဲဖြစ်ဖြစ်နောက်ကျွန်တော်တို့က project တယောက်ကနောက်ထပ်တယောက်က project တစ်ခု file တစ်ခုထပ်ဖွင့်လိုက်တယ်ဆိုပါဆိုဖွင့်လိုက်တယ်ဆိုလို့ရှိရင်သူကျွန်တော်နေနေနားလည်အောင်ပြောမယ်ခုနကကျွန်တော် grade basic model 1ဆိုကျွန်တော်လုပ်ထားတာကျွန်တော်နောက်တဲ့ modify save လုပ်လိုက်မယ်နော် modify တခုကျွန်တော်ထပ်ဖွင့်လိုက်မယ် new model 4ပေါ့နော် model template 9နဲ့ပဲကျွန်တော်ဖွင့်လိုက်မယ် c တဲ့ကတက္ကလာဆိုကြ model လေးကိုကျွန်တော်ဖွင့်လိုက်မယ်ဆိုကြပါစို့ကျွန်တော်လို့ပဲဒီ project ကိုလုပ်ဖို့နောက်လူတစ်ယောက်ကနော်တက္ကလာကိုလာပြီးဖွင့်ပြီဖွင့်ပြီဆိုတဲ့အခါကျရင်သူ့အထဲမှာကျွန်တော် double click နေပြီးတော့အစအဆုံးပြန်ရိုက်လို့ခုနလုံးအောင်လို့လွှဲရင်မလို့လုံးမလို့မလွှဲအောင်လို့ကျွန်တော်ကမလုပ်တင်လို့ဆိုလို့ရှင်ဒီသူ့ရဲ့ new model 4ဆိုတဲ့ file တွေကိုခုနကတော့ကျွန်တော်ထည့်ထားတယ် basic model 1 core and 2တွေက attribute တွေကဒီနှစ် file ရှိတယ်เนาะ copy ကျွန်တော်ကူးလိုက်မယ် copy ကူးပြီးတော့ခု new model 4ရဲ့ attribute တွေမျိုးကျွန်တော်လာထည့်လိုက်မယ်เนาะ create basic model 1 gr ဆိုတဲ့ file ဒီ file ကိုကျွန်တော်ဒီမှာရှားကြည့်လိုက်မယ်တွေ့လားမတွေ့ဘူးเนาะပြဿနာကြီးကျွန်တော်ဒီကောင် open ပြန်ပြီးတော့ဖွင့်လိုက်မယ် save လုပ်လိုက်ပေါ့ new model 4ပေါ့เนาะဒီ file ကိုကျွန်တော်ပြန်ဖွင့်လိုက်မယ်အဲ့မှာခုနကတော့ attribute တွေမှာကျွန်တော်သွားပြီးတော့ save လုပ်လိုက်ပြီးဆိုတော့ねအဲ့နေနော်ကျွန်တော်ခုနကတော့ save လုပ်လိုက်တဲ့ file ကညူမော်ဒယ်4ရဲ့ attribute တွေကိုကျွန်တော်လာထည့်လိုက်ပြီ grade basic model 1.grd mode ဆိုတဲ့ကောင်โอเคနော်ရောက်လာပြီโอเคဒီ file ကိုကျွန်တော်တို့က grade basic model 1အခုကျွန်တော်ဖွင့်လာတာ new model 4ထဲမှာအဲ့ခုနကတော့ကျွန်တော်ဒီ project ကိုလုပ်ဖို့အတွက်ကျန်တဲ့လူကကျန်တဲ့ area သူ့အပိုင်းလို့သူလုပ်ဖို့အတွက်ကိုကျွန်တော်ပါဆိုရင်အဲ့ဒီမှာကျွန်တော် grade เนาะ load ဆိုပြီးတော့လုပ်လိုက်တယ်ဆိုတာနဲ့ကျွန်တော်တို့ခုနကတော့လုပ်လိုက်တဲ့ information အတိုင်းပဲအတူတူပဲထွက်လာတာကိုတွေ့ရလိမ့်မယ်။ဒါကကျန်တဲ့လူတွေမှာလည်း email ပဲပို့ဖို့ဒီ file လေးကိုကျွန်တော်တို့ကကျွန်တော်အခုပြီးခဲ့တဲ့ဘက်တော့ပြောတယ် trimmer connect เนาะ trimmer connect ထဲမှာလည်းကျွန်တော်တို့မလုပ်လို့ဆိုရင်လာထည့်လို့ရတာပဲဟုတ်လား။နော် trimmer connect ထဲမှာတယောက်က project လုပ်ထားတယ်ဆိုလို့ရှိရင်ကျွန်တော်ဟိုနေရတော့ master trophy တို့သူတို့အဖွဲ့တွေကတယောက်ကသူလုပ်ထားတယ်ကျွန်တော် invite လုပ်ထားတယ်အဲ့တော့ဒီ file လေးကိုကျွန်တော်ကခုနကတော့ grd mode ဆိုတဲ့ grid file လေးကိုဘယ်ထဲကိုလာထည့်မလဲဆိုသူတို့ project folder လေးကိုကျွန်တော် file ဆောက်ပြီးလာထည့်လိုက်မယ်နော်ပေးနာရောက်ပါလိမ့်မယ်။ဒါပါတော့ကျွန်တော်အခု KDE ECG ပေါ့ဒီ folder ထဲမှာအဲ့တော့ဒီ KDE ECG ဆိုတဲ့ folder ထဲမှာကျွန်တော်တို့ information file တွေရှိမယ်ပေါ့။ဥမာ 3D modeling ဆိုတဲ့အထဲမှာကျွန်တော်ဒီ file လေးကိုကျွန်တော်လာထည့်မယ် upload တင်လိုက်မယ်။ upload file ပေါ့နော်။ upload file ဆိုပြီးကျွန်တော် browse လုပ်လိုက်တယ်ခုနကတော့ဒီ file လေးနှစ် file ပေါ့။ဒီ file လေးနှစ် file ကိုဒီမှာလာလုပ်တယ်။ဒါဆိုလို့ရှိရင်ကိုယ့်လိုပဲကျွန်တော်တို့ project လုပ်တဲ့ channel တွေကို
define လေးကိုသူကပါလို့ဆိုရင် define နဲ့ file ကိုသူတို့ယူပြီးတော့သူတို့ရဲ့ attribute ဖူတာထဲမှာသွားထည့်လိုက်ပြီးတော့ load ခေါ်လိုက်ပြီးဆိုတာနဲ့တကယ်တမ်းအခုကျွန်တော်တို့က grid information နဲ့နေလို့ project ကြီးကြီးကြီးလာလေလေဟောဒီ grid တွေကစိတ်လာလေလေပို့ပြီးတော့အသေးစိတ်လာလေလေ elevation level တွေပို့များလေလေထည့်ရမယ်ကျွန်တော် value တွေကဟောဒီမှာကျွန်တော်ပြောလို့ရင် density ပြီးတော့အများကြီးဖြစ်နေမှာအဲ့တော့ဘယ်နားကြီးမှာ speed ချတယ်ဘယ်နားကြီးမှာ speed မချဘူးလေဘယ်နားမှာ plan လက်မအဲ့တော့အဲ့လိုမျိုးတွေရှုပ်လာပြီးဆိုတဲ့အခါကျမှားနိုင်တယ်မှားနိုင်တဲ့အတွက်ကြောင့်တယောက်ချင်းတွေကမထည့်ဘူးလီတာပေါ့တင်းလီတာတယောက်ကပဲထည့်ထည့်ပြီးသွားလို့ရှိရင်ဒါလေးကိုဒီထဲမှာလာပြီးတော့ကျွန်တော်တို့ save as လုပ်ပြီးတော့ဒီ information ကို channel လူတွေ share လိုက်ပြီးတော့ channel လူတွေကဒီလိုလုတ်ခေါ်တဲ့နည်းနဲ့သွားတာတော့ပို့ပြီးကောင်းအောင်နော်ကဲအခုကြာဆိုရင်ကျွန်တော် green နဲ့ပတ်သက်လို့ 1.3 ပြောပြီးပြီနော်ဒါလေးကိုပြန်ပြီးတော့စမ်းကြည့်မယ်